ခုပြောပြမှာတော့မြန်မာနိုင်ငံမှာပထမအဦးဆုံးဘီအက်စီတိတ်ပံပွဲရရှိခဲ့တဲ့ဒေါ်လာသိန်းအကြောင်းဖြစ်ပါတယ်ဒေါ်လာသိန်းဒီ1924ခုနှစ်ဂျက်ဆင်ကောလိပ်မှာဘီအက်စီတိတ်ပံပွဲကိုမြန်မာအမျိုးသမီးအထက်မှာပထမဆုံးရတာဖြစ်ပါတယ်ထိုချိန်ကရှေ့တောင်အာရှမှာဂျက်ဆင်ကောလိပ်ကနာမည်ကြီးတဲ့တက်ဂရူကောလိပ်တစ်ခုဖြစ်ပါတယ်ဒေါ်လာသိန်းကို1904ခုနှစ်ဖေဖော်ဝါရီ22ရက်နေ့မှာဖခင်ဖြစ်သူမြန်မာစာနဲ့ပါဠိဘာသာဂတိကဆရာကြီးဦးထွန်းပင်နဲ့ဒေါ်ခင်ဦးစွန်းတို့မှမွေးဖွားတာဖြစ်ပါတယ်သူဖခင်ဖြစ်သူဆရာကြီးဦးထွန်းပင်ကနန်းတွင်သူခင်ဦးစွန်းဆိုတော့နာမည်နဲ့စာအုပ်တို့ထုတ်ဖို့ကြိုးစားခဲ့ပြီးပါတယ်သူမိခင်ဖြစ်သူတော်တော်ဆွန်းဆိုဒီမှာမျိုးရိုးစင်စားပြီးနှမ်းသွင်းတဲ့ပတ်သက်နေတယ်ကိုလည်းသိရပါတယ်။ဒါ့ပေမဲ့လည်းသူဟာကြီးမြင့်တဲ့မိန်းကလေးကြောင့်နှစ်ချင်းအထက်တန်းကြောင့်ဂျက်ဆင်ကောလိပ်နဲ့စီကောလိပ်မှာပညာသင်ကြားခဲ့လို့ဖြစ်ပါတယ်။1920မှာတော့ကြီးမြင့်တဲ့မိန်းကလေးကြောင့်ဆယ်တန်းကိုအင်္ဂလိပ်ဘာသာနဲ့အိမ်တွင်းမှုသိပ္ပံမှာဂုဏ်ထူးနဲ့အောင်မြင်ခဲ့တာဖြစ်ပါတယ်။ထို့ပြင်ဒေါ်လာသိန်းကလန်ဒန်မြို့ဂီတကောလိပ်ကကြည်မှုကျင်းပါတဲ့စန္ဒီယအသီးစာမင်ပွဲမှာလည်းအထက်တန်းအဆင့်ငွေတစိမ့်ရောက်မှုတဖြစ်ပါတယ်ဒီကဲ့သို့ဒုတိယပါရမီပါခဲ့ပုံနဲ့သူ့မိခင်ဖြစ်သူရဲ့မြန်မာရိုးရာဆန်းဆန်းနေထိုင်သက်ပုံတွေတတ်တတ်ရရနဲ့ပြောဆိုသွားလာမှုတွေကိုကြည်ချင်းအားဖြင့်ရှင်စင်မျိုးဆက်အကြောင်းလည်လာကြည့်တဲ့အခါမှာယခုလိုစိတ်ဝင်စားအပွဲတွေ့ရတာပါလေဒေါ်လာသိန်းမိခင်ဖြစ်သူတော်ဆုံးအားမြောက်ရီမင်းကြီးဦးစားရဲ့ဒူမရင်ဖြစ်တဲ့ဒေါ်ဖြူကနေပေါ်မြင်တဲ့ထွေးဆုံသမီးဖြစ်တာကိုတွေ့ရပါတယ်။မြို့စင်ဆက်ကိုဆက်လက်ကြည့်လိုက်ရမှာအလုံးမြို့မင်းစီကြီးသားမောင်ပေါ့ကျော်နဲ့အမတ်ကြီးပညာကျန်းတော်ကြီးမြေရှင်ငိမ့်သားတို့သားမြောက်ရီမင်းကြီးဦးစားနဲ့သမီးဒေါ်လုံမဆိုပြီးတော့ဆက်လက်ပြီးတွေ့ရှိရတာဖြစ်ပါတယ်။ဒါ့ပေမဲ့ဒေါ်လုံမကတော့ပြင်သစ်အမျိုးသားတပူနဲ့အကြောင်းပါပါတယ်။ပြီးမှသမီးဒေါ်ဖြူကိုဖွားမြင်ပါသူကတော့အကြောင်းပါတဲ့အကြောင်းအရလဲမြောက်ရီမင်းကြီးဦးစနဲ့ခင်မင်နဲ့မေဂျာဘာနီဆရာယူတရန်စတဲ့အနောက်တိုင်းဒေသတွေနဲ့ပတ်သက်ပြီးတော့ပြင်သစ်အမျိုးသားတွေနဲ့အကြောင်းပါခဲ့တာဖြစ်ပါတယ်။သို့သူပဲဒေါ်ဖြူကနှမ်းသွင်းရှေးချီတို့ပညာကိုလွန်စွာကျန်းကျန်စွာသက်မြောက်လာလဲတွေ့ရပါတယ်။ပြီးနောက်ဒေါ်ဖြူနဲ့စစ်ကဲရွှေစင်ရောပဲ့နေကြီးဦးစံခိုင်လူလက်ထပ်ပြီးတော့တာရီမီ9ယောက်နဲ့မှဒေါ်ခင်ဦးစွန်းအထွေးဆုံးဖြစ်ပါတယ်။ဒီအတွက်ကြောင့်မြောက်ရီမင်းကြီးဦးစိုက်ဒူမမွေးတော့မေးရင်ဖြစ်တယ်ဒေါ်လာသိန်းဤမိခင်ဖြစ်သူဒေါ်ခင်ဦးစွန်းမှာလဲဒူမဝန်တန်းပြုလုပ်တာဝါနာပါတဲ့ကိုကာလာရီရွေ့ရလာတဲ့ချိန်မှာအမေရိကန်တာနာပြုကြီးများကကြည်ရှုအားပေးခြင်းကြောင့်မြန်မာအမျိုးသမီးများထဲမှာအစောဆုံးအင်္ဂလိပ်စာသင်ကြားတက်မြောက်သူဖြစ်လဲသိရပါတယ်ဒေါ်လာသိန်းဟာလူမှုဝန်ထမ်းစီနာဝန်ထမ်းလုပ်ငန်းမှာဝါနာပါပြီးတော့1922ခုနှစ်မှာပင်ကင်းထောက်အမျိုးသမီးအဖွဲ့ဝင်ရောက်ပြီးတော့လူငယ်လုပ်ငန်းများပါဝင်လှုပ်ရှားခဲ့ပါတယ်။1930ခုမှာတော့ပျော်နာစာဒိုက်ဥဖောင်တော်ဒီစသည့်မြို့များမှာရေးပီးဒုက္ခကြုံတွေ့ကြရမှာဝါစာအကျွေးမင်းနဲ့တည်ယူပို့ဆောင်ရေးလုပ်ငန်းပါဝင်ကူညီခဲ့တော့တွေ့ရပါတယ်။ပြီးထို့အတူပဲရွှေဘုံမြို့ကြက်ချင်းနဲ့အသင်းမှာလည်း1941ခုနှစ်စစ်ကြိုကာလမှာသမရရာများအတွက်ဝါစာချုပ်လို့ခြင်းအနည်းထံများစုဆောင်ပေးခြင်းပြီးနောက်ဒုတိယကမ္ဘာစစ်အတွင်းမှာဆွေပြေးဒုက္ခတွေများကိုလည်းတည်ယူပို့ဆောင်ပေးပြီးတော့အလုပ်ကံရှာဖွေပေးခြင်းဒူနာပြုလုပ်ငန်းများနဲ့ဆောင်များကိုအကူအညီယူကာကုသပေးခြင်းစစ်ပီးကာလဆင်းရဲသားများအတွက်လည်းတစ်ဆီများဝေမျှခဲ့ခြင်းအနည်းထံဆောင်အဝတ်လေထီးစဝင်ရပေးခြင်းစသည့်တို့ကိုလူမှုရေးလုပ်ငန်းများကိုလုပ်ကိုင်ခဲ့ဖြစ်ပါတယ်ဒေါ်လာသိန်းဟာစီကောလိပ်မှာဒုတိယနေ့သည့်ပညာသင်ကြားနေဆဲ1926ခုနှစ်မှာနောက်မှာဆယ်မြောက်မင်းကြီးချုပ်ဖြစ်လာမဲ့ဦးရောဘတ်မောင်တင်နဲ့အင်တာဗျူးခဲ့ပါဖြစ်ပါတယ်ဒေါ်လာသိန်းဟာလူမှုဝန်ထမ်းအဖွဲ့အစည်းများမှာပါဝင်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်နိုင်ငံတော်အစိုးရကဂုဏ်ဥဆောင်လက်မှတ်နဲ့ရွှေတိုးတစိတ်တွေကိုကြီးမြင့်ခြင်းနဲ့ခံခဲ့ရပါတယ်မြန်မာနိုင်ငံယူဝတီခရစ်ယာန်အသင်းချုပ်မှာဘာနာယီမှုဖြစ်၎င်းအသွင်းရေးမှုနဲ့ဩဂရဖြစ်၎င်းဆောင်ရွက်ပြီးတော့မျိုးရမီကင်းထောက်အဖွဲ့မှလည်းပြည်ပဆိုင်ရာကင်းထောက်မင်းကြီးဖြစ်၎င်းကမ္ဘာကင်းထောက်အဖွဲ့ချုပ်၏ရွေးချယ်ချက်အရစီမံကိန်းအဖွဲ့ကော်မတီဖြစ်၎င်းနိုင်ငံအများစွာဖိတ်ကြားတွားရောက်ခဲ့တယ်လို့သိရပါတယ်။သူဟာသူ၏အားလက်ချင်များမှာစိန့်မေရီဒိုင်ကိုပပေးတန်းအထက်ကတည်းကအင်္ဂလိပ်စာသာရရက်ကို၎င်း
အင်ဒိုနီးရှားကျောင်းမှာသိပ္ပံဘာသာရပ်ကို၎င်းသင်ကြားပို့ခဲ့ပါတယ်။ဒေါ်လာသိမ်းမှာတာဒမီ၄ဦးဖြစ်ပါတယ်။တာကတော့ပါကစ္စတန်မြန်မာတန်ယုံအသင်းဝင်ဦးဖေသိန်းတင်ဖြစ်ပါတယ်။တမီးကတော့ဘင်္ဂလားဒေ့ရှ်တန်မှုဦးအေးလွင်ဇနီးဖြစ်ပါတယ်။ဝါရှင်တန်မှာရှိတဲ့တမီးဖြစ်သူဒေါက်တာဒေါ်တင်မြိုင်သိန်းနဲ့အပြေးချန်ပီယံဖြစ်ခဲ့တဲ့ထွန်းတော်စားဒီတာဒမီ၄ဦးကိုလည်းဝေးဖွားခဲ့သူဖြစ်ပါတယ်။ဟောပြခဲ့ပြီကတော့1924မှာ Jason Golley မှာသိပ္ပံပွဲ Bachelor of Science ကိုမြန်မာအမျိုးသမီးများထဲမှာပထမအဆုံးရရှိခဲ့တဲ့ဒေါ်လာသိန်းအကြောင်းဖြစ်ပါတယ်။